မင်္ဂလာပါစပင်းလေးဝေးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးမယ့်ကဗျာလေးကတော့ဆရာဇော်ကြီးရဲ့ဂုံအလှဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်ငါညီပြောင်းဝင်းမောင်တည်စင်မင်းဤသားငယ်တက်နေစေသည်ဘဲဂုံမျိုးကိုကြိုက်သည်ရွှေဂုံငွေဂုံယာရူးဂုံသည်လူဘုံလောကအကာမြတီသူကညူစုမကြည်ဖြူ၍ခွာယူလူကခွာ၍ရရိုးကုန်ဖြောင့်ကုန်ယင်ကြီးကုန်သည်လူပုံလောကနှစ်တာရတိသူကညူစုမကြည်ဖြူလဲခွာယူမရကွာမကြခြေစုတင်ပါတယ်နောက်တက်လဲကဗျာလေးတွေစာကလေးတွေဘုသူတော်ရဆရာလေးတွေတင်ဆက်ပေးတော့မှာမို့ကျွန်တော်ရဲ့ channel ကလေးကို like and subscribe နဲ့ခေပေးကြပါအောင်ကျေးဇူးတင်ပါတယ်